2020 April 10 ရက်နေ့တောက်ကြံနေ့ online message အနေနဲ့ကျွန်တော်ဒီနေ့မိတ်ဆွေတို့ကိုပြောပြခြင်းတဲ့အရာတစ်ခုကမိတ်ဆွေရဲ့ဝိညာဉ်ရေးခိုင်ခံ့စေခြင်းနဲ့ဆိုရင်ကျွန်တော်ဒီနေ့အကြံပေးတဲ့အရာတွေကိုမိတ်ဆွေကမဖြစ်မနေလုပ်ရမယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်ဒီနေ့ပြောပြခြင်းတယ်အဲ့တော့မိတ်ဆွေရဲ့လုပ်ရမယ့်အဓိကအချက်ဒီနှစ်ချက်ရှိတယ်ပထမတစ်ချက်ကတော့ဘာလဲဆိုရင်မိတ်ဆွေရဲ့ဇာတိပဂရိကမလုတ်ချင်တဲ့အရာတွေကိုမိတ်ဆွေကလုပ်ရမယ်ဘာဖြစ်လို့လဲဆိုတော့မိတ်ဆွေဇာတိပဂရိကမလုတ်ချင်တဲ့အရာကဝိညာဉ်ရေးနဲ့ဆိုင်တဲ့အရာတွေကိုမလုတ်ချင်ဘူးဒါပေမဲ့မိတ်ဆွေရဲ့ဝိညာဉ်ရေးကခိုင်ခံ့စေဖို့ဆိုရင်တော့မိတ်ဆွေကစန့်ကျင်ပြီးတော့လုပ်ရမယ့်သဘောရှိတယ်နောက်ဒုတိယချက်ကဘာလဲဆိုရင်မိတ်ဆွေရဲ့ဝိညာဉ်ကမလုတ်ချင်တဲ့အရာတွေကိုမိတ်ဆွေကမလုတ်ချင်တဲ့အရာတွေကိုမိတ်ဆွေကမလုတ်မိဖို့ပဲဒါဆိုရင်မိတ်ဆွေရဲ့ဝိညာဉ်ကမလုတ်ချင်တဲ့အရာတွေကဘာဖြစ်မလဲအပြစ်ဒုစရိုက်ပေါ့အဲ့တော့အပြစ်ဒုစရိုက်ကိုမိတ်ဆွေရဲ့ဝိညာဉ်ကမလုတ်ချင်တဲ့အရာကိုမိတ်ဆွေကမလုပ်ဘူးဆိုရင်မိတ်ဆွေရဲ့ဝိညာဉ်ရေးရာကခိုင်ခံ့လာမယ်ကျွန်တော်ပြန်ပြောမယ်ပရမတ်တစ်ချက်ကဘာလဲမိတ်ဆွေရဲ့ဇာတိပဂရိကလှုပ်ချင်တဲ့အရာတွေကိုမလုပ်နဲ့လှုပ်ချင်တဲ့အရာတွေကိုမလုပ်နဲ့မလှုပ်ချင်တဲ့အရာတွေကိုမိတ်ဆွေကလုပ်ရမယ်ဒါဆိုမိတ်ဆွေရဲ့ဇာတိပဂရိကမလှုပ်ချင်တဲ့အရာကဘာဖြစ်မလဲဝိညာဉ်ရေးရာပေါ့နောက်ဒုတိယချက်ကဘာလဲဆိုရင်မိတ်ဆွေရဲ့ဝိညာဉ်ကမလှုပ်ချင်တဲ့အရာတွေကိုမိတ်ဆွေကမလှုပ်မိစေနဲ့အဲ့တော့ဘာလဲဆိုရင်မိတ်ဆွေရဲ့ဝိညာဉ်ကမလှုပ်ချင်တဲ့အရာတွေကအပြစ်ဒုစရိုက်ပဲဒါပေမဲ့တစ်ခုရှိတာကတကယ်ကျွန်တော်တို့နေ့စဉ်လက်တွေ့အသက်ရှင်တဲ့အခါမှာကျွန်တော်ကိုယ်တိုင်ကအစလူတိုင်းကိုကျွန်တော်တတိထားကြည့်မိတဲ့အခါမှာအာနာတဲ့စိတ်ကတခါတရံမှာကျွန်တော်တို့လုံးမိတတ်ကြတယ်အာနာတဲ့စိတ်ဥပမာဆိုတော့အာနာပြီးတော့မှကိုယ်ဝိညာဉ်ကမလုတ်ခိုင်းဘူးကိုကလူကိုအာနာပြီးတော့အခြေအနေကိုငဲ့ကွက်ပြီးတော့လှုပ်လိုက်တဲ့အခါမှာတချို့ကြတော့လဲပါလဲဆိုတော့ကိုယ့်ရဲ့ဂုံသိက္ခာကိုငဲ့ကွက်ပြီးတော့မငင်းဆန်ဘဲနဲ့လှုပ်လိုက်တဲ့အခါမှာဝိညာဉ်ရေးကမကြီးထွားတော့တကယ်တမ်းဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ညင်းပယ်ပလိုက်ရမှာဟာလေလုယာညင်းပယ်ရမှာကိုယ်ဝိညာဉ်ကမလှုပ်ချင်တဲ့အရာဆိုတာကဒုစရိုက်အဲ့ဒါကိုညင်းပယ်လိုက်ရမှာဓမ္မဝိညာဉ်ရေးရဘိုင်းမှာမိတ်ဆွေခိုင်ခံ့လာမှာဖြစ်တယ်အဲ့တော့ဒီခဏတစ်ဖြုတ်အတွင်းထဲမှာဒီမထူးခြားမပြောင်းလဲပေမဲ့ကြာလာတဲ့အချိန်မှာမိတ်ဆွေကအဲ့ဒီနှစ်ချက်ကိုလက်တွေ့အခုကျွန်တော်အကြံပေးသလိုလှုပ်ဆောင်သွားမယ်ဆိုရင်ဝိညာဉ်ရေးရခိုင်ခံ့လာမယ်တကယ်လို့ကျွန်တော်အကြံပေးသလိုမလုံနိုင်ဘူးဆိုတော့နော်မလုံနဲ့ဆိုတဲ့အရာကိုမိတ်ဆွေကမလုံမိဖို့ပဲလှုပ်ဆိုတဲ့အရာကိုလှုပ်ဖို့ပဲအဲ့တော့အဲ့လိုမှနာခံခြင်းမရှိဘူးဆိုရင်မိတ်ဆွေရဲ့ဝိညာဉ်ရေးရာကချိနေလာမှာဖြစ်တယ်အဲ့တော့ချိနေလာတဲ့အရာဆိုတာကအချိန်အကြာကြီးယူတာအခုမိတ်ဆွေကဝိညာဉ်တော်ကမိတ်ဆွေရဲ့ဝိညာဉ်ကိုထိတွေ့ပြီးတော့မှအပြစ်ဒုစရိုက်နဲ့ဆိုင်တဲ့အရာတွေကိုမိတ်ဆွေရဲ့ဝိညာဉ်ကမလှုပ်ချင်ဘူးဝိညာဉ်တော်လည်းမကြိုက်ဘူးဒါမိတ်ဆွေကခုနလိုပေါ့အာနာပါနာနဲ့ကိုယ့်ရဲ့ဂုံသိက္ခာကိုငဲ့ပြီးတော့မှဥမာဆိုတော့ရုပ်ထုစင်းကိုထိုင်ကြောလိုက်တယ်ဆိုကြပါစို့ဒါကကြာလိုက်ကိုယ့်ရဲ့ဝိညာဉ်ရေးကချိနေလာလိမ့်မယ်အဲ့တော့ချက်ချင်းကြီးပဲမချိနေလာဘူးဒီလိုကျွန်တော်တို့တဖြည်းဖြည်းအားနေလာတယ်နောက်ခိုင်ခံ့မှုမရှိဘူးဆိုတာကင်ဆာယောဂလိုပဲကင်ဆာယောဂတစ်ခုကလည်းပဲသူ့မှာ incubation period ဆိုတာရှိတယ်ခဏအချိန်ယူပြီးတော့မှအောင်းနေတဲ့ကာလရှိတယ်ဥပမာကင်ဆာယောဂတစ်ခုက10နှစ်ဝန်းကျင်လောက်စောင့်ရတယ်အဲ့တော့စောင့်ပြီးတော့မှကင်ဆာယောဂကဘွားကနေပေါ်လာတယ်ဆိုတော့ကင်ဆာယောဂဘွားကနေပေါ်လာတဲ့အချိန်မှာမိတ်ဆွေကသူ့ရဲ့ကင်ဆာအဆင့်သူ့ရဲ့သတ်မှတ်ထားတဲ့အတိုင်းအတာတစ်ခုတော့ရှိနေပြီဒါတယောက်နဲ့တော့မတူတဲ့ကြောင့်ကျွန်တော်အဆင့်1လား2လား3လား4လားကျွန်တော်မပြောလို့တယောက်နဲ့တယောက်မတူကြဘူးဟိုအသိနောက်ကြတာနဲ့အသိစောတာကွာတဲ့ကြောင့်အဆင့်နေရတဲ့ကွာနိုင်တဲ့ကြောင့်ကျွန်တော်အတိအကျပြောလို့မရဘူးတဲ့ဟုတ်ပြီဒါဆိုရင်
မိတ်ဆွေရဲ့ဝိညာဉ်ရေးရမှာလေဒီတိုင်းပဲဆိုတာကိုသဘောပေါက်စေချင်တယ်အဲ့တော့လူတယောက်ကဝိညာဉ်ရေးရချင်းနေသွားတယ်လူတယောက်ကဝိညာဉ်ရေးရမှာအားရှိလာတယ်မိသားစုတစုကဝိညာဉ်ရေးရမှာအယံရှိုင်းတယ်မိသားစုနောက်တစုကြတော့လေဝိညာဉ်ရေးရမှာအယံပဲဆုတ်ပြတ်သက်ပြီးတော့မှချင်းနေသွားတာဘာကြောင့်လဲဆိုရင်အချင်းအတိုင်းတာကြာကြီးယူလာပြီးမှအဖြစ်ရရက်လက်ကပေါ်လာတာဖြစ်တယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ကဒီနေ့ခရိယန်အိမ်တောင်တိုင်းမှာဒီပြဿနာတွေကဖြစ်နေတယ်မြန်မာနိုင်ငံမှာလည်းဖြစ်နေတယ်အနောက်နိုင်ငံတွေမှာလည်းဖြစ်နေတယ်ဆိုတော့ဒါဆိုရင်ခရစ်တော်ကိုသိတဲ့အိမ်တောင်တွေမှာလည်းဖြစ်တယ်ခရစ်တော်ကိုမသိသေးတဲ့အိမ်တောင်တွေမှာလည်းဒီပြဿနာဖြစ်နေအားလုံးက the same ပဲဒါဆိုရင်ကျွန်တော်တို့ကဒီနေ့ဖျားခင်ကသူ့ရဲ့နေရာမှာတွေ God's principle တွေကိုသူပန်ဆင်းထားတဲ့မနုဿလူသားတိုင်းအားလုံးသူ့ကိုသိတဲ့သူပဲဖြစ်ဖြစ်မသိတဲ့သူပဲဖြစ်ဖြစ်အဲ့ဒီမနုဿလူသားတိုင်းကိုတုံ့ပြန်ဖို့ရန်ဘုရားခင်ကကျွန်တော်တို့ကိုသူ့ရဲ့ principle တွေပေးထားပြီးသားဖြစ်တယ်ကျွန်တော်တို့အဲ့ဒါကိုငါတို့နဲ့မဆိုင်ဘူးဒါကခရိယန်တွေအတွက်ဒါကငါတို့နဲ့မဆိုင်အစရှိမယ်အဲ့လိုကိုယ့်ရဲ့ own choice ကရွေးချယ်လိုက်တဲ့အခါမှာဘုရားခင်စီကပြုမဲ့အမှုတွေကျွန်တော်မခံစားတော့တကယ်လို့ဆိုရင်အဲ့ဒီဘုရားရဲ့ principle တွေကခရိယန်တွေကိုသီးသန့်ဘုရားခင်ကရွေးထုတ်ပြီးတော့လေ့ကျင့်ခိုင်းတာအရာမဟုတ်ဘူးသူပန်ဆင်းထားတဲ့မနုဿလူသားတိုင်းအတွက်ဖြစ်တယ်ဒါကိုကျွန်တော်တို့ကနားလည်ဖို့လိုတယ်အဲ့တော့ကျွန်တော်တို့လှုပ်တဲ့မလှုပ်တဲ့ဆိုတဲ့ဂန္ဓာတွေအများကြီးရှိတယ်အဲ့ဒီဂန္ဓာတွေဆိုတဲ့ကမှာဂန္ဓာတိုင်းမှာကျွန်တော်တို့ကတုံ့ပြန်မှုရှိရမယ်မလှုပ်နဲ့ဆိုရင်မလှုပ်နဲ့လှုပ်ဆိုရင်လှုပ်ဒါပဲအဲ့တော့ညင်းပယ်ရမယ်ဂန္ဓာတွေရှိတယ်ဥပမာကိုကသိလှုပ်ချင်တယ်ဘုရားမလှုပ်ခိုင်းဆိုညင်းပယ်ရမယ်သဘောရှိတယ်ကဲဒါဆိုရင် Holy Bible တွေကကျွန်တော်တို့အသေးစိတ်ကြည့်အောင်ဥပမာဆိုကြပါစို့အိမ်တော်ပြုမယ်အိမ်တော်ဘက်ကိုကျွန်တော်ရွေးချယ်ပြီအိမ်တော်ဘက်ကိုရွေးချယ်ရမယ်ဆိုတဲ့အခါမှာယုံကြည်သူပဲဖြစ်ဖြစ်မယုံကြည်သူပဲဖြစ်ဖြစ်တဘိုးတူညီဖို့လိုတယ်။ဘာကြောင့်တဘိုးမတူညီတဲ့အခါမှာကိုယ်ဝယ်တဲ့ဘုရားချမ်းသာနေတဲ့အခါမှာမွေးလာတဲ့သားသမီးတွေမှာပြဿနာအများကြီးရှိတယ်။နိုင်ငံတော်မှာလည်းပဲအစိုးရမင်းများအနေနဲ့အများပြဿနာရှိတယ်။ဘာကြောင့်ပြဿနာရှိတယ်ဆိုရင်မတူညီတဲ့ကိုယ်ွယ်မှုကမတူညီတဲ့ခံယူချက်တွေရှိတယ်။အဲ့ဒီမတူညီတဲ့ခံယူချက်ကစန့်ကျင်တဲ့တုံ့ပြန်မှုတွေဖြစ်လာတယ်။တဘောကရှင်းပြောရင်ဆို lifestyle nature မတူတဲ့အခါမှာအများကြီးပဲပြဿနာတက်နေတယ်။တမန်ကျမ်းစာကကျွန်တော်ဒီနေ့ယုံကြည်သူမိသားစုအယောက်စီတိုင်းကိုအကြံပေးထားတာရှိတယ်။နှစ်ကော6အငယ်14ကိုကျွန်တော်ကကောင်းကောင်းငယ်စဉ်တောင်ကြီးကလေးဘဝဒီပြိုစဉ်အပြိုစဉ်မရောက်ခင်ကတည်းကမိဘတွေကကောင်းကောင်းသွန်သင်ထားဖို့လိုတယ်။ကျမ်းစာဘယ်လိုပြောထားလဲဆိုရင်မယုံကြည်သောသူတို့နဲ့တွဲဖက်၍စန့်ကျင်ဘက်ဖြစ်သောတဘိုးကိုမထမ်းကြနဲ့တဲ့။ဒီကျမ်းပိုက်ကိုကျွန်တော်ကြည့်လိုက်တဲ့အခါမှာဘာတွေ့ရလဲဆိုရင်မယုံကြည်သူဆိုတဲ့ lifestyle ကိုကြည့်လိုက်တဲ့အခါမှာကျမ်းစာအရာကျွန်တော်ကြည့်တဲ့အခါမှာကိုယ်အတွက်စန့်ကျင်ဘက်တဘိုးဆိုတာကခရိယန်အတွက်သာသနာပလူသည်ခရိယန်အတွက်စန့်ကျင်ဘက်တဘိုးဖြစ်နေ။ဒါဆိုရင်လင်မယားရဲ့လို့ပေါင်းသင်းတော့မယ်ဆိုတဲ့အခါမှာစန့်ကျင်တဲ့တဘိုးဖြစ်နေတဲ့အခါမှာပြဿနာပဲ။ဒါဆိုရင်စန့်ကျင်တဲ့တဘိုးကဘာဖြစ်မလဲဆိုတစ်ချိန်လုံးစန့်ကျင်မှုတွေရင်ဆိုင်နေရမှာပဲ။အဲ့တော့ဘယ်တော့မှကိုလို့ချင်တဲ့အရာကိုသွားချင်တဲ့အရာထောက်ခံမှာမဟုတ်ဘူး။တဲ့တဘိုးကိုကြည့်အောင်။တဘိုးဆိုတဲ့အရာကိုလောက်ရတဲ့ရွေချက်ကဘာလဲကျွန်တော်တို့ဘယ်နဲ့ညာဝန်တုံးနှစ်ခုရှိမယ်အဲ့ဒီဝန်တုပ်ကိုဒုတ်တန်းချောင်းပေါ်မှာကျွန်တော်တို့တင်မယ်အဲ့ဒါဆိုရင်လူတယောက်ကထမ်းတဲ့အခါမှာအစင်ပြေဖို့ရန်အတွက်အဲ့ဒီတဘိုးလုတ်ပေးတာမဟုတ်ဘူးလားဥပမာနွားမှာဆိုလည်းပဲနွားလဲမှာနွားနှစ်ကောင်ကတဘိုးတစ်ချောင်းထဲမှာအတူတူထမ်းရဒါဆိုရင်ကျွန်တော်တို့ကအကယ်၍အဲ့ဒီတဘိုးကဝန်တုံးနှစ်ခုကိုထမ်းရတဲ့အချိန်မှာထမ်းဖို့အစင်မပြေနိုင်တော့ဘူးဆိုရင်
ကိုသွားကျင်တဲ့ခရီးလမ်းကဘလို့မှခရီးမပေါက်ရောက်နိုင်အဲ့ဒါပြဿနာပဲအဲ့တော့ကျွန်တော်တို့ဒီဝိညာဉ်ရေးရဘိုင်းမှာလည်းပဲဒီသဘောတရားတွေအများကြီးရှိတယ်ဒါကြောင့်ဒုတိယချက်အနေနဲ့ကျွန်တော်အကြံပေးခြင်းတဲ့အရာတစ်ခုကအိမ်တော်ပြုတ်ခြင်းပြီးဆိုရင်ဝိညာဉ်ရေးအဆင့်တူတဲ့သူတွေကိုရွေးချယ်ပြီးတော့လက်ထပ်ပါထိမ်းများပါလို့ကျွန်တော်အကြံပေးခြင်းတယ်။ဘာကြောင့်လဲဆိုတခါတည်းမှာကျွန်တော်တို့ခရိယန်ဖြစ်ပေမဲ့ခရိယန်ထဲမှာလည်းလူဒန်းစားနှစ်စားရှိတယ်။ပထမတစ်စားကဝိညာဉ်ပဂရိခရိယန်နဲ့ဒုတိယတစ်စားကဇာတိပဂရိခရိယန်။ဝိညာဉ်ပဂရိခရိယန်ဆိုတာကဖခင်ရဲ့နှုတ်ကပတ်တော်ကျမ်းစာကိုနားလေတယ်။သူ့ရဲ့အထက်ထဲမှာတန်ရှင်းသောဝိညာဉ်တော်ရဲ့လှုပ်ရှားမှုကိုတွေ့ရတယ်။သူ့ရဲ့အသက်တာမှာယုံကြည်ခြင်းကဖခင်ပေါ်မှာတရားရကလုံးရှိတယ်။ဖခင်ခိုင်းတဲ့အတိုင်းလုပ်တယ်။ဖခင်ကမလုပ်နဲ့ဆိုသူမလုပ်ဘူး။နှုတ်ကပတ်တော်ကျမ်းစာပြောတဲ့အရာအားလုံးကိုယုံပြီးတော့တုံ့ပြန်တယ်။အဲ့ဒါဝိညာဉ်ပဂရိလို့ဖခင်ဘယ်နဲ့ဆရာကြီးတယ်။ဧဝံဂေလိတရားကိုအရန်ဟောခြင်းတယ်။တနင်္ဂနွေနေ့တရက်ပဲဖခင်ကြောင့်တက်တဲ့လူရန်စာမျိုးမဟုတ်ဘူး။အဲ့ဒါဝိညာဉ်ပဂရိခရိယဇာတိပဂရိခရိယဆိုတာကတနင်္ဂနွေနေ့မှာဖခင်ကြောင့်တက်မယ်နှုတ်ကပတ်တော်ကသူ့ကိုဘလောက်ပဲသွန်သင်သူလှုပ်ချင်တာလုပ်မယ်ဖခင်လည်းချစ်တယ်တစ်ဘက်ကအပြစ်နဲ့လည်းအပေးယူလုပ်နေတယ်အဲ့ဒါကဘာသာရေးသမားတွေပဲတနည်းအားဖြင့်ဇာတိပဂရိခရိယနေဖြစ်တယ်အဲ့တော့ဒါဆိုရင်ဒီနေ့ခရိယလောကထဲမှာပြန်ကြည့်မယ်ဆိုရင်ခရိယန်တွေတော်များစားအမှုဆောင်များသည်ပလင်တချို့အဲ့လိုဖြစ်နေကြဒါဆိုရင်ဒီထဲမှာကျွန်တော်ဒီနေ့မိတ်ဆွေကိုပြောချင်တာကအဲ့လိုအုပ်စုတွေထဲမှာမိတ်ဆွေကတယောက်ပါဝင်သူမဖြစ်ဖို့ရန်ကျွန်တော်သတိပေးချင်တယ်။ဘာဖြစ်လို့တေကောခန်းကြီးနှစ်အငယ်14ကပြောရပြီးသားလေဇာတိပဂရိလူသည်ဖယားခင်၏ဝိညာဉ်တော်အရာတို့ကိုမခံမယူထိုအရာတို့သည်မိုက်မဲသောအရာဖြစ်သည်ဟုထင်တတ်၏ထိုအရာတို့ကိုဝိညာဉ်တော်အားဖြင့်သာပိုင်းခြား၍နားလေနိုင်သောကြောင့်ဇာတိပဂရိလူသည်နားမလဲနိုင်အဲ့တော့ဇာတိပဂရိခရိယန်နောက်တစ်ယောက်ကဝိညာဉ်ပဂရိခရိယန်အဲ့တော့ဝိညာဉ်ပဂရိခရိယန်အမျိုးသားကဝိညာဉ်ပဂရိခရိယန်အမျိုးသမီးပဲယူရမှာနောက်မဆိုအိမ်တော်ကြီးမသားရဘူးအဲ့ဒါကိုကျွန်တော်ကသိချင်နားလည်ဖို့လိုတယ်ဒါဆိုရင်လင်မယားဘဝမှာကျွန်တော်တို့ဘယ်လိုဖြတ်သန်းကြလဲလင်မယားဘဝမှာကျွန်တော်တို့ဖူမတာယာမှုနဲ့တခုတည်းနဲ့ဖြတ်သန်းကြတာမဟုတ်ဘူးတကယ်အိမ်တောင်တာယာဖို့ရန်ဖြတ်သန်းကြပြီဆိုရင်ကျွန်တော်တယောက်နဲ့တယောက်လေးစားမှုရှိရမယ် mutual respect ရှိရမယ်နောက်တယောက်နဲ့တယောက်ကျွန်တော်တို့ယိုသေးမှုလည်းရှိရမယ် mutual honor ရှိရမယ်နောက်ကျေးဇူးပြုတတ်မယ်အချင်းချင်းကျေးဇူးပြုတတ်မယ်နောက်ကကျွန်တော်တို့အချင်းချင်းနားလည်ပေးမှုရှိရမယ်အချင်းချင်းခွင့်လွှတ်ခြင်းရှိရမယ်အဲ့ဒီအရာတွေကိုကျွန်တော်တို့အကောင့်ထဲမဖော်ပေးနိုင်မချင်းအိမ်တော်ကတာယာတဲ့အိမ်တော်မဖြစ်ဘူးတာယာတဲ့အိမ်တော်မဖြစ်ဘူးဆိုရင်ဝိညာဉ်ရေးရမှာခိုင်ကန့်တဲ့ခရိယန်တယောက်ဖြစ်လာမှာမဟုတ်ဘူးပိုဆိုတာကနောက်ဆက်တွဲအကျိုးဆက် next generation ဆိုတာကကိုယ့်ရဲ့သားစဉ်မြေဆက်ကကိုယ့်ရဲ့ character တွေပါသွားတာအဆိုးအဆုံးပဲကိုယ့်ရဲ့ habit တွေပါသွားတာအဆိုးအဆုံးပဲအဲ့ဒီကိုယ့်ရဲ့မကောင်းတဲ့အသက်တာကဆွေစဉ်မျိုးဆက်ကိုကျွန်တော်တို့ကကူးဆက်သွားနိုင်တယ်ဒါကိုကျွန်တော်သတိရှိဖို့လိုတယ်အဲ့တော့ဒီအိမ်တော်တာယာနေမှဝိညာဉ်ရေးခိုင်ကန့်လာမယ်ဘာလို့အဲ့ဒါကအရန်ရေးကြည့်တယ်နောက်တတိယအကြံပေးခြင်းနဲ့အချက်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုရင်ကိုယ့်ရဲ့သားသမီးတွေကိုသမာတရားလမ်းတဲ့ရောက်လာအောင်သခင်ဖျားရဲ့အလိုတော်နဲ့အညီမိတ်ဆွေကသွန်သင်မှုကိုအချိန်တိုင်းပေးနေဖို့လိုတယ်ကိုယ့်ရဲ့သားသမီးတွေကိုအချိန်တိုင်းပေးနေဖို့လိုတယ်များသောအားဖြင့်ကျွန်တော်ဒီနေ့လေ့လာကြည့်တဲ့အခါမှာမိဘတွေကသားသမီးကိုလောကနဲ့ဆိုင်တဲ့အမွေကတော့ပေးကြတယ်ဗန်ထဲမှာငွေစုပေးတာတို့ဟလားသူ့အတွက်ဘာလို့ပေးညာလို့ပေးကားဝယ်ပေးလိုက်အိမ်ပေးလိုက်စသဖြင့်ဒါပေမဲ့ဝိညာဉ်ရေးရာဘိုင်းမှာအမွေမထားခဲ့ကြဘူး
တာမီဆိုတာကမိဘရဲ့ lifestyle အသက်ရှင်နေအတိုင်းသူတို့